အားလုံးပဲမင်္ဂလာပါခင်ဗျာမလီကာအင်တာတိန်မန့်ရဲ့ Eternal Matrix Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ် Wolverine ဟာအတော်ကျန်းတဲ့ရန်သူတွေနဲ့ရင်ဆိုင်တိုက်ခိုက်ခဲ့တာအချိန်မောင်းများစွာပါပဲဒါပေမဲ့အဲ့လိုရန်သူတွေတဲကမှဘသူကသူ့အတွက်အဆိုးဆုံးဖြစ်မယ်လို့ပရိသတ်ကြီးအနေနဲ့မြင်မိတယ်ကျွန်တော်နဲ့အတူဒီနေ့ဗီဒီယိုထဲမှာသူရင်ဆိုင်ဘူးခဲ့တဲ့ရန်သူတွေတဲမှာဘသူအကျန်းဆုံးလဲဘသူကအဆိုးဆုံးလဲဖြစ်မလဲဆိုတာကိုကြည့်လိုက်ကြရအောင်Wolverine ရဲ့အကိုလည်းဖြစ်တဲ့ Victor Kriko Xavier 2ကတော့ Wolverine အတွက်ပထမဆုံးအကြမ်းစား villain တစ်ယောက်အဖြစ်အတိုင်းအတာတစ်ခုထိပြီးပြည့်စုံခဲ့တဲ့သူပါ Xavier 2ကအစတုန်းကအာယွန်းဖြစ်တဲ့အတွက် villain တစ်ယောက်အဖြစ်ပွဲထွက်ခဲ့တာကတော့တကယ်လို့ရည်စရာအချက်ပါပဲ Free ဟာလည်း Logan အမြန်ကူးတနိုင်စွမ်းနဲ့လက်တဲရီရှိတဲ့အစွမ်းသူအကိုတယောက်ပါပြိုင်ဘက်ရန်သူတယောက်လည်းဖြစ်ပါတယ် Kree ရဲ့စွမ်းအားဖြစ်တဲ့လက်တဲရီကသူ့ရဲ့ပုံမှန်လက်တဲကိုအားချွန်ထက်နေတာဖြစ်ပါတယ်ခရီးယားအသက်ကြီးနေတဲ့နေရာမှာလေလိုကန်နဲ့နှစ်ပေါင်းရာပေါင်းများစွာအတူနေနိုင်တဲ့တူတူတော်သူဖြစ်ပါတယ်။လိုကန်နဲ့ခရီးတို့ရဲ့ပထမဆုံးတိုက်ပွဲကတော့1909ခုနှစ်မှာခရီးကသူ့ညီလိုကန်ကိုအသက်ခံလိုက်ရပြီးအထင်တော့မှာလိုကန်ကိုပြန်တွေ့လို့အမဲလိုက်ခဲ့တဲ့အချိန်မှာပါလိုကန်ကသူ့ဘဝနဲ့သူပျော်ရွှင်နေချိန်မှာဆေးဖာသူ့ရောက်လာပြီးတော့အသိကအဖြစ်ပြက်တွေအတွက်လာပြန်ခေါ်ခဲ့တာပါဆေးဖာသူ့မှာတခြားစွမ်းရည်တွေဖြစ်တဲ့အစွမ်းထက်တဲ့နေရာတွေရှိပါသေးတယ်သူရဲ့အာယုံခံနိုင်စွာဟာ Wolverine လိုပဲတိတ်ကိုဆူရှာထမ်းမြတ်ပါတယ်။ဒါအပြင် Weapon X Program မှာပါဝင်တဲ့အတွက်သူရဲ့တကူလုံးဟာ Atmanian သတ္တုတွေနဲ့ပြည်နေပြီးတော့သူရဲ့အယူရတာ Atmanian ဖြစ်အောင်လာမကပဲနဲ့သူရဲ့လက်သေးတွေကပါမကျိုးနိုင်တဲ့လက်သေးတွေဖြစ်လာပါတယ်။ဒါကလည်း Wolverine နဲ့တူတဲ့အချက်ပါပဲ။ Free Mar တောကောင်တကောင်လိုကြီးမားတဲ့အင်အားလည်းရှိပါတယ်။ဒါပေမဲ့ Xavier သူဟာငယ်စဉ်ကတည်းကတိတ်ကိုဆူရွားခဲ့တဲ့သူဖြစ်ပြီးတော့မကောင်းဆိုးဝါးတကောင်လိုတောင်သမုတ်ခံရတဲ့သူပါ။သူရဲ့အပြုမူလှူရှားပုံတွေဟာခါတလေမှာဆိုရင်တလိဆန်ကြီးတကောင်လိုပါပဲ။ဒါအပြင်လူတွေအများကြီးကိုလည်းတတ်ဖြတ်ခဲ့သူပါ။သူ့အတွက်တတ်ချင်တဲ့သူရှိရင်တော့မှဘာစိတ်ကိုမှညာတာထောက်ထားမှုမရှိဘဲနဲ့တတ်ပြစ်လိုက်တဲ့လူစိတ်မျိုးရှိတဲ့သူပါ။ဒါကြောင့်ဒီလိုလူမျိုးဟာဒီလိုအစွမ်းနေထဲပေးလိုက်တော့တကယ်ကိုလန့်စရာကောင်းပါတယ်။ဒါပေမဲ့လည်းဆေးဘွားသူဟာသူ့ရဲ့ညီနဲ့ပတ်သက်ပြီးတော့ကောင်းတဲ့အပြုမူတွေလည်းလှုပ်ဖူးထားတာကြောင့်သူဟာအဆိုးဆုံးတော့လည်းမဟုတ်သေးပါဘူး။လူကောင်းတယောက်ဖြစ်ဖို့ကြိုးစားမယ်ဆိုရင်ရနိုင်သေးတဲ့သူပါ။ဒါပေမဲ့ဆေးဘွားသူဟာညာကြီးမင်းကြီးတင်ပေတော့မှသွဲမသွားတဲ့သူမျိုးပါ။သူနဲ့တော့သွဲသွားမယ်ဆိုရင်တော့ဘယ်အချိန်သူ့ရဲ့လက်သေးနဲ့ကုတ်တတ်မလဲဆိုတာကိုရင်သထိတ်ထိတ်နဲ့စောင့်နေရမယ့်ပုံမျိုးဖြစ်နေပါလိမ့်မယ်။နောက်တစ်ယောက်ကတော့ Wendigo ဆိုတဲ့ villain ပါ Wendigo ဆိုလို့ဒဏ္ဍာရီတွေကကြောက်စရာကောင်းတဲ့တရားကြီးကိုပြောတာမဟုတ်ပါဘူးအဲ့ဒီမကောင်းဆိုးဝါးကြီးကတော့ Wolverine နဲ့တိုက်ခိုက်ဖို့အတွက်ပဲဖြစ်နိုင်ပါမလဲ Wendigo ဆိုတဲ့ကောင်က Marvel Comics မှာတခြား villain တစ်ကောင်ပါတော့ထဲမှာလူတစ်ယောက်ဟာအချိန်ကြာကြီးရှောက်သွားနေထိုင်ပြီးတော့လူအသွေးသားတွေကိုပဲစားသုံးနေမယ်ဆိုရင်အဲ့ဒီလူဟာအမွေးထူပြီးတော့လက်သေးအရှိကြီးတွေနဲ့ Wendigo ဆိုတဲ့အကောင်ကြီးဖြစ်လာမှာပါ Xavier 2က Wendigo တော့မဟုတ်ပါဘူးဝန်ဒီကိုကတော့ Xavier 2ထပ်ပိုးဆိုးပါတယ်။ဒါပေမဲ့တချို့သောဝန်ဒီကိုဖြစ်သွားတဲ့သူတွေဟာလိုကန်ကိုလာလာတိုက်ခိုက်ပူပါတယ်။ Incredible Hulk Comic 180မှာလေဝန်ဒီကိုနဲ့ Hulk တို့တိုက်ခိုက်စဉ်မှာပထမဆုံးအနေနဲ့ Hulk Comic ထဲမှာလိုကန်ပါဝင်လာခဲ့ပါတယ်။ဒါကြောင့်လေလိုကန်ရဲ့ရန်သူတော်တွေစီးရင်မှာသူ့ကိုထည့်ထားတာပါ။ Johnny Green ဆိုတဲ့သူကတော့တဲမှာနေထိုင်ကျဆားပြီးတော့လက်သေးရှည်တွေနဲ့အမွေးထူမိတ်ဆာကောင်းကြီးဖြစ်လာပြီးတော့ဝန်ဒီကိုဖြစ်လာရတာပါ။ဒီ Comics ကိုဖတ်ရင်းနဲ့ Hulk နဲ့လိုကန်နာတိုက်ခိုက်ခဲ့မယ်ဆိုရင်တော်လေးကိုစိတ်ဝင်စားဖို့ကောင်းတဲ့ပြိုင်ပွဲတစ်ခုဖြစ်လာလိမ့်မယ်လို့ထင်ပါတယ်။ Hulk နဲ့ X-Men တွေကြားမှာလည်းပြဿနာတွေရှိတော့ Marvel ကနေပြီးတော့ Hulk နဲ့ Wolverine အတွက်တိုက်ပွဲတစ်ခုလောက်ချပြပေးနိုင်မယ်လို့မျှော်လင့်ပါတယ်။ Wolverine ဟာနှင်းတွေခဲနေတဲ့ကနေဒါနိုင်ငံထဲမှာလဲနေသွားလာနေတာတွေပဲတွေ့နေရတော့ကနေဒါနိုင်ငံထဲပဲ Wolverine ရဲ့ရန်သူတွေရှိမယ်လို့ထင်တော့မှားသွားပါလိမ့်မယ်။ Wolverine ကဂျပန်ကိုလည်းသွားမှုတဲ့အပြင်အမှလည်းတိုက်ပွဲတွေကိုဆင်နွှဲခဲ့ရပါတယ်။Wolverine ဟာဂျပန်မှာအခြေတိုင်းတာတခုကြီးအကြာကြီးနေခဲ့ဘူးသလိုနောက်ထပ်တစ်ခေါက်ပြန်သွားခဲ့ပါသေးတယ်။ဂျပန်မှာမာရီကိုယာရှိတာဆိုတဲ့တခြားသူနဲ့လက်ထပ်ထားတဲ့မိန်းမတစ်ယောက်ကိုလည်းလက်ထပ်ခဲ့ပါတယ်။ Comics ထဲမှာတော့အဲ့လိုပေါ်ပြပေမဲ့တကယ်တော့အဲ့လက်ထပ်မှုကမရှိကြခဲ့ပါဘူး။သူဟာမာရီကိုမကောင်းတဲ့ကြော်ကြတဲ့မိသားစုနဲ့အရှုပ်တွေဝင်ပါခံမိပါတယ်။ဒါပေမဲ့မာရီကိုရဲ့မိသားစုကလိုကန်ကိုတိုက်ခိုက်စေဖို့အမေကြီးပြိုင်ဘက်ဖြစ်တဲ့ Xavier Samurai နဲ့တွေ့စေခဲ့ပါတယ်။Xavier Samurai ကဟာရာဒါဟာတန်ကျွန်စွမ်းရည်နဲ့ကင်ဂျက်စုကိုပေါင်းစပ်ထားပြီးတော့ကာတနာကိုဂိုင်းဆောင်ပြီးတော့တိုက်ခိုက်ခဲ့တဲ့သူပါသူရဲ့ကာတနာကအရန်ကိုကြောက်စရာကောင်းတဲ့လက်နက်ပါသူကအာယုံခံနိုင်စွမ်းမြင်မာပြီးတော့လှုပ်ရှားမှုတိုင်းကိုကောင်းကောင်းထိန်းချုပ်နိုင်ပါတယ်ပြီးတော့သူရဲ့ကာတနာကဘဲရာကိုမစိုးဘလောက်ပဲမာပါစေတိကနဲ့အလွယ်တကူဖျက်ချနိုင်ပါတယ်ဒါကြောင့်ဒီအချက်တွေကြောင့်ပဲသူဟာ Wolverine ရဲ့လူသိများတဲ့ရန်သူတော်တစ်ယောက်ဖြစ်နေတာပါWolverine ရဲ့အမြန်ကူတာနိုင်စွမ်းနဲ့ Atmanian တပ်သူတွေကို Xavier Samurai ကအသိမမူပါဘူး။ဒါပေမဲ့သူက Wolverine အတွက်တိုက်ခိုက်ခံရတာကအဆိုးဆုံးလားဆိုတော့မဟုတ်သေးဘူးလို့ပဲပြောပြရစီ။
ဇေဗာဆာမူရိုင်ဟာလူကောင်းတယောက်အနေနဲ့ Big Hero 6မှာပါဝင်ခဲ့ဘူးပါတယ် Disney Plus နဲ့ Marvel ဟာအခုချိန်ထိဘာဆက်နွယ်မှုမှမရှိပေမဲ့ Big Hero 6ထဲမှာသူပါခဲ့တာကိုပရိသတ်ကြီးတို့မင်းနေမှာဆိုလို့ပြောပြတာပါတကယ်တော့ Big Hero 6ကိုပြန်ရိုက်မယ်ဆိုရင်ဇေဗာဆာမူရိုင်ကပါလာနိုင်မှာသေးတယ်ဒါပေမဲ့ဇေဗာဆာမူရိုင်က Marvel ပိုင်းတာဆိုတော့လည်းထဲချင်မှာထဲမှာပါအသေးကြတော့ဘယ်သူမှမသိနိုင်ပါဘူးဗျာဂျပန်က Wolverine ရဲ့ villain တယောက်ကိုဖော်ပြမှာတော့သူ့သားကိုလည်းချန်လက်ထားခဲ့လို့မရပါဘူး Wolverine ရဲ့ဂျပန်မှာတယောက်နဲ့ရခဲ့တဲ့သားကလည်းသူ့ရဲ့ villain တယောက်ဖြစ်လာခဲ့တာပါဒါပေမဲ့သူ့မိမက Mariko တော့မဟုတ်ပါဘူး Mariko ထက်အရင်ယူခဲ့တဲ့အသက်40လောက်ကယူခဲ့တဲ့ဂျပန်မှာနဲ့ရတဲ့သားပါအဲ့ဒီမိမကတော့ Winter Soldier ကတက်လို့သေသွားခဲ့ပါတယ်ဘာလို့တက်လဲဆိုတာတော့မပြောတော့ပါဘူးဒါကြောင့် Wolverine ကသူ့သားကိုလည်းသူ့မိမနဲ့အတူသေသွားပြီလို့ထင်နေခဲ့တာပါ။ဒါပေမဲ့သူ့သားကို Romulus ဆိုတဲ့ villain တယောက်ကမွေးစားခဲ့ပါတယ်။ Romulus ရဲ့နေထိုင်ရင်းနဲ့ Wolverine ရဲ့သားဟာသူ့ရဲ့အသွင်အပြင်ကြောင့် Dragon Common Grey ဆိုတဲ့နာမည်ကိုရခဲ့တာပါ။သူ့ရဲ့ကလေးဘွားဟာလည်းလုံးဝကောင်းမွန်မှုတွေမရှိခဲ့ပါဘူး။ Romulus ရဲ့တင်ပြမှုတွေနဲ့လူဆိုးတယောက်ဖြစ်လာတာဟာကောင်းတယ်ဆိုတာနဲ့ Warren ဟာသူ့အမေကိုတတ်ခဲ့တဲ့သူကိုကလေးစားချေမဲ့သူအဖြစ်အုံနောက်ထဲမှာရိုက်သွင်းခံခဲ့ရပါတယ်။ဒါကြောင့်သူဟာ Wolverine နဲ့တိုက်ခိုက်ပြီးတော့ villain တယောက်ဖြစ်လာရတာပါ။သူက Norman Osborn ရဲ့တီထွင်မှုတစ်ခုနဲ့အတူဒါ Wolverine ဖြစ်လာပြီးတော့ Avengers တွေနဲ့တိုက်ခိုက်ခဲ့ပါတယ်။သူရဲ့အစွမ်းတွေကသူ့အဖေလိုအာရုံခံစားမှုကောင်းခြင်း၊နှင်းမြန်စွာကူတာနိုင်ခြင်း၊လက်သေးချွန်တွေရှိခြင်းတွေပါပဲ။ဒါအပြင်အသူ့အဖေတဲ့ထူးခြားတာတစ်ခုကသူဟာသူ့ရဲ့အနတ်ကိုသူ့အဖေမရအောင်ဖုံးအုပ်နိုင်စွမ်းရှိပါတယ်။ဒါအပြင်သူ့အဖေကိုတတ်နိုင်တဲ့ဓာတ်တွေကသူ့ရဲ့လက်သေးတွေပါပဲ။ဒါကြောင့်လည်းဒေါကန်ဟာသူ့အဖေလိုကန်အတွက်အကောင်းဆုံးပြိုင်ဘက်တိုက်ခိုက်ရအခက်ဆုံးရန်သူတွေထဲကတယောက်ဖြစ်နေတာပါ။လိုကန်ဟာလွယ်လွယ်မသေးနိုင်တဲ့သူတစ်ယောက်ဖြစ်ပြီးတော့တေးစီနိုင်တဲ့အခြေအနေတွေအများကြီးနဲ့ကြုံခဲ့ရပြီးပါပြီ။အဲ့ဒါအပြင်တေလူမျိုးပါဖြစ်တဲ့အခြေအနေတွေနဲ့လည်းခဏခဏကြုံခဲ့ရပါတယ်။အလိုကြုံနိုင်တဲ့သူထက်တာတဲ့ရန်သူတွေနဲ့ပြန်ပြန်ရင်ဆိုင်ရပါတယ်။ Ezreal လို့ခေါ်တဲ့တေချင်းနဲ့သမီးကြောင့် Logan ဟာပထမကဘာစစ်ကြီးထဲမှာတေလူမျိုးပါအခြေအနေတွေနဲ့ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအချိန်ဟာသူတေဖို့အနည်းဆက်ဆုံးအချိန်ပါပဲ။ဒါကြောင့် Ezreal ကလည်းသူ့ကိုအာရုံစိုက်မိခဲ့ပါတယ်။ Lisa ဟာသူ့ကိုတေချင်းတရားနေပြီးတော့ကယ်တင်ခဲ့ပါတယ်။ဒါပေမဲ့ခေါင်းသိမ့်မာတဲ့ Logan ဟာသူ့ကိုကာကွယ်ဖို့အမလုပ်ပဲနဲ့ Ezreal ကိုဆက်လက်တိုက်ခိုက်ဖို့လုပ်ခဲ့ပါတယ်။ဒါနဲ့အင်ဂျယ်ကသူ့ကိုပြောပြခဲ့ပါတယ်။သူနဲ့လိုကန်တို့တစ်ခါထပ်ပြီးတော့တိုက်ခိုက်ရမယ်ဆိုတာနဲ့အလို့တိုက်ခိုက်တာနဲ့လိုကန်သေမယ်ဆိုတာပါ။ဒါပေမဲ့သူတို့နှစ်ယောက်တိုက်ခိုက်တာကိုတကယ်မတွေ့ရပါဘူး။ဒါပေမဲ့လိုကန်သာသေမယ်ဆိုရင်တော့အီဇီယန်နဲ့တိုက်ခိုက်ပြီးသေမယ်လို့ထင်ရပါတယ်။သူနဲ့အီဇီယန်တို့တိုက်ခိုက်ရင်လည်းသူကရှုံးနေပြီးတော့အင်ဂျယ်အသက်ခံလိုက်ရမှာပဲဖြစ်ပါတယ်။ဒါကြီးကပြောရတာစိတ်မကောင်းလို့စက်မပြောတော့ပါဘူးဗျာ။နောက်ထပ် villain တစ်ယောက်စီဆက်သွားလိုက်ရအောင်ဗျာ။Wolverine ရဲ့ရန်သူတော်တွေလို့ပြောလို့ရှိရင် William Stryker ကြီးကိုခြံထားခဲ့လို့ပဲဖြစ်မလဲ Stryker ဟာ Comics ထဲမှာ ਨੇ ဇကားတွေကနေအချက်တချို့ကွဲလဲနေတာတွေလည်းရှိပါတယ်ဒါပေမဲ့တူညီတဲ့အချက်တွေလည်းရှိပါတယ်ကျွန်တော်ကတော့ Wolverine အတွက် Villain လို့စဉ်းစားမိကြတဲ့က William Stryker ကိုမြင်တွေ့မိတာပါပဲသူဟာစစ်တပ်ထဲမှာဖြစ်ခဲ့ပြီးတော့ Mutant တွေကို Armenian တန်တပ်သူနဲ့တကြိမ်အစမ်းသတ်ခံဘူးတဲ့သူဟာအလို့စမ်းသတ်တာကြောင့် Wolverine တယောက် Adamantium အရိုးတွေနဲ့လူသားဖြစ်လာခဲ့တာပါဒါကြောင့် Wolverine အတွက်အရန်မုန်းစရာကောင်းတဲ့လူသားဆိုလဲမှန်ပါတယ်သူဟာသူ့သားအရင်းကိုပါမျူတန့်ဖြစ်နေလို့ဆိုပြီးတော့မျူတန့်အတွက်စမ်းသပ်မှုတွေလုပ်ခဲ့သူလည်းဖြစ်ပါတယ်။သူဟာနောက်တော့ကန်ထဲမှာပောက်ကွဲမှုကြောင့်သေဆုံးသွားခဲ့ပါတယ်။ Comics ထဲမှာတော့သူ့သားကိုသူကကလေးဘွားတွေကတပ်ပစ်လိုက်တယ်လို့ဖော်ပြထားပါတယ်။သူမိမကလည်းသေသွားခဲ့ပါတယ်။နောက်တော့သူဟာစစ်တပ်ကနေထွက်ပြီးတော့ဘာသာရေးဘက်ကိုလိုက်စားရင်းနဲ့မျူတန့်တွေဆိုတာသူတို့အတွက်စစ်တမ်းကဖန်တီးထားတဲ့အရာတွေလို့ယူဆလိုက်ပါတယ်။သူတောင်ဝင်ကကဘာမှရှိတဲ့လူသားမျိုးနွယ်ကိုတန့်စင်မှုမြူသားလူသားတွေကိုတတ်ပစ်ဖို့ကဖျားသခင်ကသူ့ကိုပေးတဲ့တောင်ဝင်ပဲလို့တထစ်ချယုံကြည်ထားပါတယ်ဒီလိုဘာသာရေးကိစ္စတွေပါတာကြောင့် Comics ကနေစကားရိုက်တဲ့အချိန်မှာပြောင်းလဲရိုက်ကူးခဲ့တဲ့ဟန်ပါပဲစန်ဒီနယ်ဟာ Wolverine ရဲ့ရန်သူလို့အတိအကျပြောမရပေမဲ့မြူတန့်တွေအားလုံးအတွက်ချင်းချောက်မှုပါပဲစန်ဒီနယ်တွေကို Dr. Voliver Trek ကဖန်တီးခဲ့တာဖြစ်ပြီးတော့သူတို့ဟာဆက်ရုပ်အမျိုးအစားတစ်ခုလို့သတ်မှတ်ရပါတယ်သူတို့ကို Dr. Voliver ကသူအနေရဲ့လို့သတ်မှတ်ထားတဲ့မြူတန့်လူရည်တိုးတက်မှုကနေလူသားတွေကိုကာကွယ်ဖို့တုံးခဲ့တာပါသိပ္ပံကားရီဆိုလို့ရှိရင်ဆက်ရုပ်တွေပါလိရှိတဲ့အတိုင်းစန်ဒီနယ်တွေဟာလည်းဆက်ရုပ်တွေအဖြစ် Wolverine အတွက်ရန်သူတော်တွေလို့သတ်မှတ်လို့ရပါတယ်စန်တီနယ်ရီဟာသူတို့ကိုဖန်တီးထားတဲ့သူနဲ့စိတ်တိုင်းကြဆောင်ရနိုင်စွမ်းရှိတဲ့ဆုံးဖြတ်နိုင်စွမ်းကောင်းတဲ့စစ်ရုပ်တွေပဲဖြစ်ပါတယ်။ဒါကြောင့်လဲသူတို့အနေနဲ့လူသားတွေကိုကောက်ွယ်ဖို့ဟာသူတို့ကအုတ်ချုံနိုင်မှဖြစ်မှာလို့ယုံကြည်လိုက်ကြပါတယ်။ဒါနဲ့ပဲသူတို့ဟာအားလုံးအတွက်ပြဿနာတွေဖြစ်လာရပါတော့တယ်။သူတို့ဟာပုံစံအမျိုးမျိုးနဲ့တည်ရှိနေကြတဲ့အတွက်ဖမ်းမှုရကိုခက်ခဲပါတယ်။အရန်ကြီးတဲ့အဆောက်အဦတစ်ခုရှိတဲ့ site တွေလည်းရှိသလိုအရန်ကိုသေးငယ်တဲ့ micro nano site တွေလည်းရှိပါသေးတယ်။ဒါကြောင့်သူတို့အားလုံးဟာဖြည့်ရှင်းဖို့တိတ်မလွယ်ပါဘူး။ဒါအပြင်သူတို့ဟာ mutant တွေရဲ့အစွမ်းကိုလည်းကူးယူနိုင်မှသေးတယ်။
အဲ့လိုအစွမ်းတွေကိုကူးယူအသုံးချနိုင်တာကြောင့်လည်းသူတို့ဟာ Wolverine တာမကပဲနဲ့ X-Men တို့ရဲ့ရန်သူတွေထဲမှာစိတ်ရှုပ်စရာအကောင်းဆုံး villain တွေပါပဲ Wolverine နဲ့ရန်သူတွေကိုပြောရရင်ဆိုရင်တော့ဒီလူတွေကိုလုံးဝချန်လက်ထားခဲ့လို့မရပါဘူးဝမ်းမစ်နဲ့အကျွမ်းတဝင်ရှိတဲ့ Marvel fan ਆ ဆိုလို့ရှိရင်တော့ဒီလူကို Wolverine ရဲ့ villain အဖြစ်အရင်ပြောမိမှာသိကြပါပဲသူကတော့ Quentin Beck ဆိုတဲ့ Mysterio ပါသူကတော်တော်များများက Spider-Man ရဲ့ villain အဖြစ်သိကြမှာပါသူကတခြားလူတွေကိုတိုက်ခိုက်တာမျိုးတွေလည်းရှိခဲ့ပူးပါတယ်ဒါပေမဲ့ Mysterio ဟာသူ့ရဲ့ဘဝမှာအဆိုးဆုံးလုပ်ရက်ကို Logan ဘဝမှာလုပ်ခဲ့တာပါကဘာ7/18ရဲ့တညမှာ Logan ဟာ X-Men တော်ထဲမှာလမ်းလျှောက်နေခဲ့ပါတယ်ဒီလိုလမ်းလျှောက်နေတာလည်းညတိုင်းသူ့လုပ်နေကြအရာပါပဲဒါပေမဲ့အဲ့ညကတော့တခြားညတွေနဲ့မတူဘဲနဲ့ Mysterio လွတ်လိုက်တဲ့ရန်သူတွေအများအများအားဆိုင်ထဲမှာပြေးနေနေတာကို Logan တွေ့လိုက်ရပါတယ်။သူကရန်သူတွေအားလုံးကိုလိုက်တိုက်ခိုက်ပြီးတော့အလောင်းချင်းထောက်အောင်လို့ပုံလိုက်ပြီးအားလုံးကိုတတ်ပစ်ခဲ့ပါတယ်။အဲ့လိုအလောင်းတွေပဲကြံတော့မှ Mysterio ကပေါ်လာပြီးတော့သူတကယ်ဘာလုပ်ခဲ့လဲဆိုတာကိုရှင်းပြခဲ့ပါတယ်။သူကတကယ်တော့ Logan ရဲ့ Mutant တငယ်ချင်းတွေအားလုံးကိုရန်သူအတွင်လှည့်စားပြီးတော့ထားခဲ့တာပါ။ Logan လည်းအရန်ကိုယူကျုံးမရဖြစ်ပြီးတော့တော်တော်လေးကိုခံစားခဲ့ရပါတယ်။ဒီဖြစ်ရဟာ Marvel Comics မှာအဆိုးရုပ်ဆုံးဖြစ်ရကြီးတစ်ခုပါ။ဒါကြောင့်မလို့ Logan ဟာစိတ်တန်ရတွေအများကြီးကျန်ခဲ့ပြီးတော့ဘာမှဆက်မလုပ်နိုင်အောင်ဖြစ်နေခဲ့တာပါ။ဒါကြောင့်ဒီလိုဖြစ်ရတွေကြောင့် Logan ရဲ့အဆိုးရွားဆုံးရန်သူ villain ဟာ Mysterio လားလို့မေးရင်တော့ဖြစ်နိုင်တယ်လို့ပဲဆိုရမှာပဲဖြစ်ပါတယ်။ဒါပေမဲ့အပြေးဝါကြီးဟုတ်ပါတယ်လို့တော့ပြောလို့မရပါဘူး။ Logan အတွက်အဆိုးဆုံးရန်သူတော့နှစ်ယောက်ကျန်နေပါသေးတယ်။အဲ့ဒါကတော့သူကိုယ်တိုင်ပါပဲ။သူ့ရဲ့တခြားကဘာက Wolverine နဲ့ကိုကွဲတွေ variant တွေကိုပြောတာတော့မဟုတ်ပါဘူး။သူကိုယ်တိုင်ရဲ့အသွင်စိတ်ကိုပြောချင်တာပါ။သူရဲ့မိတ်ဆွေတငယ်ချင်းတွေကိုတတ်မိခဲ့တဲ့ Wolverine က Old Man Wolverine ပါ။ဒါကြောင့်လေသူက Black Hawk Eye နဲ့ပေါင်းပြီးတော့သူ့ရဲ့နာကျင်မှုတွေကို Hulk ရဲ့ကလေးတွေပေါ်မှာပုံချဖြစ်ခဲ့ပါတယ်။နေရတော့ Defender အဖွဲ့ထဲမှာပါဝင်ပြီးတော့ Hero တယောက်လည်းဖြစ်လာပါတယ်။ပြီးတော့ Main Line ကဘာမှဖြစ်တဲ့6/6ကိုအပိုးခံခဲ့ရပါတယ်။ဒါပေမဲ့လည်းသူ့အနေနဲ့သူ့ရဲ့စိတ်ဒဏ်ရာတွေကိုကုစားဖို့လိုအပ်ပါသေးတယ်။စိတ်ဒဏ်ရာတွေလို့ဆိုရမှာပဲ Wolverine ဟာတိတ်ကိုကြောက်ဖို့ကောင်းတဲ့အသွေးနဲ့ကြည်ုံနဲ့နာကျင်စရာကောင်းတဲ့ Weapon X Programmer အစမ်းသတ်ခံခဲ့ရတဲ့စမ်းသတ်ခံတယောက်ဖြစ်ပါတယ်။သူ့ရဲ့ကလေးတွေကလည်းနာကျင်စရာအတိတ်တွေနဲ့ခံစားမှုတွေနဲ့ပဲပြည့်နေပြီးတော့ Weapon X ကတော့သူ့အတွက်စိတ်ပိုင်းဆိုင်ရာရောကိုယ်ပိုင်းဆိုင်ရာရောနာကျင်ရဆုံးအဆိုးရွားဆုံးမှာပဲ။သူဟာအမြန်ကုသနိုင်စွမ်းရှိတယ်ဆိုပေမဲ့နာကျင်မှုကိုမခံစားရတာမဟုတ်ပါဘူး။သူကနာကျင်ရတဲ့နာကျင်မှုတွေကြောင့်သူ့မှာစိတ်ဒဏ်ရာတွေအများကြီးရှိခဲ့ပါတယ်။သူချစ်တဲ့သူတွေကိုလည်းဆုံးရှုံးခဲ့ရတာအကျိတ်ကြီးပါပဲ။ဒါကြောင့်သူရဲ့စိတ်တွေအင်းငိမ့်စေဖို့အတွက် Professor X ကကူညီပေးခဲ့တာပါ။သူရဲ့စိတ်တွေကိုသူနိုင်တိုက်နိုင်မှာပဲသူရဲ့ Villain ကြီးမပေါ်လာမှာပါ။ Wolverine ရဲ့ Villain အကြီးစားကိုအနိုင်ရနိုင်မှာပါ။ဒါပေမဲ့ Wolverine အနေနဲ့အချိန်တိုင်းမှာသူရဲ့အဆိုးရွားဆုံးစိတ်ဒဏ်ရာတွေကနေပြီးတော့ပေါ်ထွက်လာမဲ့အဆိုးရွားဆုံး Villain ကြီးကိုချိုးနိုင်ထားနိုင်ပါမလားဆိုတာကတော့ခက်ခဲတဲ့မေးခွန်းပဲဖြစ်နေပါတော့တယ်။ဆုံးနေကြည့်ရှုပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ပရိသတ်လေးတွေ။အစီအစဉ်လေးကိုနှက်တဲ့ဆိုရင်တော့ Channel လေးကို Subscribe လုပ်ပေးပြီးတော့ Facebook Page လေးကိုလည်း Like လုပ်ပေးသွားပါအောင်နော်။အားလုံးကိုကျေးဇူးတင်ရှိပါရခင်ဗျာ။